တော့အဲဒီစမလမ်းမှာတွေ့တဲ့တိုင်းပဲဟိုဓာတ်ပုံရကြံနေအများကြီးပဲတွေ့ရတယ်။အဲတော့မြိုက်ပဲနဲ့ဒီနေရာရောက်လာတယ်ဆိုတာဘာကြောင့်လဲဆိုတော့ဒီမှာပြမယ်ဇာဇာစိတ်ကိုတော့ဇာစိတ်ကိုပေါ့ဟိုဘက်ကံကိုတခြားမြို့ကူမှာဇာစိတ်ကိုရောက်တယ်45မိနစ်တစည်းထွက်တယ်ဆိုတော့9:45ကျန်ထွက်မယ်တစည်းဇာစိတ်မှာဇာစောင်းတယ်ကူဇာNasa, kuma sahara. Nasa ya coffee ya. Sapa ma. Saya cakap ni nak cakap, minit tong dah lepas ngam ni cakap. Macam apa masak ya?
အဲကျွန်တော်ထင်တယ်ဒီညပဲလို့ထင်တယ်အဲညလာတဲ့ကြောင်းရတော့ဒီလောကတငယ်ချင်းတယောက်ပေါ့နော်သူကမင်းအားတဲ့တပုံရတဲ့ဝါနာပါတော့တဲ့ဒီညသွားတဲ့ဒီညမင်းတော်တော်စင်ပြေတယ်တဲ့မိုက်တယ်တဲ့ဒီညတစ်ခါမှမရောက်ဘူးတော်တော်လိုက်ရှာလာရတယ်ကမောင်းနေတယ်ဒီညခါမှမရောက်ဘူးအဲသူပြောမှမှသေးလို့ပဲဆူတောင်းမှာပဲတပုံကောင်းကောင်းရဖို့တော့Okay. Let's go. Gabi. Oh my god. တော်တောင်တက်လာပါတယ်ဆိုမှပဲ။ဗာမေးကြံနေခဲ့တယ်ထင်လဲ။ရေပြည့်ပြည့်တာရေဘူးကားထဲမှာကြံနေခဲ့တယ်။ Oh my god. တော်မင်းနေရာတိတ်မွေးဘူးထင်တာပဲ။ပထမဆုံးချိန်ဆိုတော့ဟောရေဘူးကြံနေခဲ့တယ်။ဟာ။အဲ့တော့မှတ်ညာမကောင်းတော့ဘူးလားမသိဘူး။သွားချင်လို့အာကြီးလို့มาเด้อล่ะยาไปไลน์กูดิไลน์กูลาล่ะโอเคเลยนี่สินะแม่ย่าတော့ทรูเชคกะเชคกะทรูเชคแต่งกูได้มาหมองเนี่ยมีคว่ําอ่ะจํามีพวกเนี่ยมีเยอะคว่ําอ่ะนั่นเนี่ยเนเน่ช่อลูกกล้องไปပြီးတော့ตั้วล่ะมั้ยแล้วนักลงกายมาဆိုဖုံးโอกล้องอ่ะဆိုတော့โอเคแล้วเท่าเดียวมาปะมั้ยมันน่ะคลีนเนาะอ่ะเนเน่ล้ํามาช่วยได้ไทม์เนี่ยโหกระป๋องยัดเนี่ยอันตรายเยอะด้วยอ่ะถ้าเราไม่ย้ายไปเนี่ยทีเนี้ยยောက်ลาเลยဆိုတော့บาจองเลยဆိုတော့มาปะมั้ยငယ်ချင်းပြပြောတဲ့ငယ်ချင်းလည်းကျေးဇူးတင်တယ်ဒီမှာကြားမယ်အဲ့ဒီဟာ
လမ်းဆိုတော့ရေစားဆိုတယ်အဲကြောင့်လမ်းဆိုရေတုပ်ပြရိုင်းလိုက်ခွင်းလိုက်ရေတုပ်ပြတင်ရိုင်းလိုက်လို့မြင်ရတယ်ဩအပ်အေးအဲတော့တရားအဲအင်ဖီနီတီဖိုကတ်နဲ့ရိုက်တယ်ဒါဒီရေကြတာပေါ့နော်ဒီ 1.6 second ပေါ့အဲ့ဒါနဲ့ရိုက်တယ်လမ်းကြတော့အခုမမြင်အောင် wide angle lens 24mm wide angle lens 24မှာထားပြီးရိုက်တယ် Nikon wide angle lens ပေါ့နော်24မှာထားပြီးရိုက်တယ်ရေတွေရမ်းစင်တယ်ဘာမှမမြင်အောင်ထဲထဲမှာတော့နာမီးဖွင့်ရသွားရတယ်ထဲထဲကိုမုတ်ဝင်လိုက်လမ်းနေရာချော်လိုက်နေသွားနေရလည်းနည်းနည်းများတယ်ခင်ဗျာ။ဒီရဒီတော့ရေအောင်ရှိဘူးပြောခင်ဗျာ။ငါတက်ဖို့ငါကြားတာလည်းရေအောင်ရှိဘူး။ဒီနည်းနည်းများတယ်ခင်ဗျာ။လမ်းကဘယ်လို့ပြောမလဲစင်ပြေလာတော့ပြေးရတယ်ဒါပေမဲ့ရေနေနေများနေတာပဲလိုင်ကူထဲမှာရေကျနေရေတခွန်ကျနေရေနေနေများနေအောက်မှာလည်းရေများတယ်သူများရဲ့ဓာတ်ပုံရိုက်တာအောက်မှာရေတိတ်မရှိတဲ့အချိန်စမ်းမအချိန်ပေါ့နော်အတိအဆောက်ရိုက်ထားတယ်အခုကျွန်တော်သွားတော့ရေကများနေတယ်များတော့အဲ့ဒါတခုပါပဲဓာတ်ပုံတော့ရိုက်ဖြစ်ခဲ့ပါတယ်နောက်ပြီးတော့ပြေရှာမပြလိုက်ရကင်မရာ setting က FA ISO 100တင်တယ် ISO 100ထားပြီးရတယ်ဒီ 1.6 second ပေါ့ဘာလို့ဆိုရေတွေနည်းနည်းလေးအငွေ့ပြောင်းသွားတဲ့ပုံစံမျိုးကြာနေတယ်သူပုံမှန်လည်းငွေ့ပြောင်းနေတာပဲဒါရေတော့ပြောကင်မရာ lens ကိုရေတွေရမ်းစင်တယ်ဆိုတော့နီးတော့ရေကုန်နဲ့နီးတော့ရေဒီကောင်ကတအားကြာနေကင်မရာ lens ကိုလည်းရေတအားစင်တယ်အဲကင်မရာ lens ကိုတုပ်လိုက်ရိုက်လိုက်ရေစင်လိုက်နည်းနည်းတော့အခက်ခဲရှိတာပေါ့ဒါပေမဲ့ရှင်းပြပါတယ်အဲဆမ်မတ်ကြမှာတစ်ခါထလာပြင်ထလာမယ်အဲဘာကြောင့်ရရှိဒီလဲရေလည်းရမ်းစနေပြီမသားသေးဘူးကုဒတိအဲဒါပေါ်ရောက်ပြီဆိုတော့အောက်ကပြန်စင်ဖို့အချိန်ပဲရှိတော့မနက်ခင်းတော့ sunrise ပေါ့နော် sunrise ကိုတွေ့တယ်မနက်ခင်းအိပ်ရထားတော့ sunrise တွေ့တယ်လာတော့နေထွက်ချိန်ကိုဒီတော်တော်လှတာတွေ့တယ်မနက်ခင်းဆိုရင်တော့နောက်ကျတော့ဒီလာတဲ့လမ်းတစ်လျှောက်လုံးမှာဒီဓာတ်ပုံရိုက်စက်လှတဲ့နေရာအများကြီးတွေ့တယ် composition နေရာတွေအများကြီးတွေ့တယ်ဒါပေမဲ့အဲ့ဒီနေရာကိုဝင်မရိုက်ပင်နဲ့ဒီနေရာကိုရုံကြီးကြီးနဲ့ငွေချင်းပြောလို့ရောက်လာတယ်အဲဓာတ်ပုံရပါတယ်တပုံတော့ရရဒါပေမဲ့ထဲထဲမှာရေပြောတဲ့အတိုင်းပဲရေရအများကြီးပဲကင်မရာလမ်းကိုလည်းရေစနေမနေဘူးရိုက်လာရတယ်ထဲထဲကလည်းရမ်းမှောင်နေတော့ပြီးတော့လောလောကအသိအစင်မပြေသူများရေဆာမချင်းလာတော့ဆာမချင်းလာတော့ဒီရေလည်းတိတ်မရှိဘူးအဲ့လောက်ဒီရေကျနေရေတကုံလေးကျရတာပဲရေအဲ့လောက်ဒီအောက်မှာတိတ်မရှိဘူးအဲဒါပေမဲ့အခုရိုက်လာတဲ့တပုံကွန်ပျူတာတွေရောက်မှာပဲကြည်ရတော့မဟုတ်တပုံကြည်လာကောင်းလာဆိုတော့အကောင်းဆုံးတော့မျောလင်းတာပဲဆိုအောင်ပြောဖို့မင်းနာအဲကင်မရာ14မိနစ်နဲ့ရတယ်ဘာဖီလ်တာမှမပါဘူးကင်မရာဘာဖီလ်တာမှလည်းတက်ချက်များတက်ချက်များတော့မဟုတ်ပါဘူးတက်ချက်မလို့အမောင်ထဲမှာဆိုတော့နောက်ကျ sunlight မလို့ဆိုတော့နေရောင်ကြီးမလို့ဒီပုံမှန်နေကင်းလင်းရောင်နေပေါ့နော်ဒီအတိကူကနေကင်းလင်းရောင်နေအတိရေတကွန်ကရေကျနေအဲ့ဒါအသုံးပြီးတော့ရိုက်လိုက်တယ်the sunrise sunset ဘာမှမလုပ်ဘူးနောက်ကျပါ feel တတ်မှတော့မတက်ခဲ့ဘူးမပတ်ခဲ့ဆိုအချိန်အထဲထဲမှာဘာမှမမြင်အောင်တကယ်လည်းဘာမှမမြင်အောင်ထဲထဲမှာမှောင်နေ
စစ်တာတက်လို့မကောင်းနောက်ပြီးတော့ကျွန်တော်14 24 14 24 mm wide angle lens သူကသူကဖီလ်တာကြီးတာကျွန်တော်ရှင်မရှိဘူးအဲ့ဒီဖီလ်တာကြီးอ่ะเออ yeah กูจะตะบ่นยายไปโลไอ้เปลี่ยนนี่พี่ตะบ่นยายไปโลไอ้เปลี่ยนนี่พี่หลุแลยันเป็ดมหันนี่พี่ยีเล่ตะบูโลทาละกอนเนาะตะบ่นยายแกตะบ่นยายแกไอ้ตั่วแลไอ้ตั่วแลวางตาเลยจีน่าอายาကြည့်နေရပင်နေတဲ့လူတော့သူတွေကျေးဇူးတင်ပါတယ်ဟောလည်းအားပေးပါအောင်နော်ကျေးဇူးတင်ပါတယ်โอเคကိုလောလောဆရာဘိုင်ဘိုင်အမတွေ့မယ်